အားလုံးပဲကိုယ်စိတ်နှစ်ဖျားကျန်းမာချမ်းသာကြပါစေခင်ဗျာဒီနေ့ငါတိတ္တဘုရားမှာမိထွန်းပြီးတော့ပေါင်မုတ်ငါးချက်ပေါ်မှာလောင်းပြီးစွန့်ကပ်ခြင်းကုသိုလ်အတွက်ငွေလက်လာပါလေးတွေအောင်မြင်ကြတဲ့အကြောင်းလေးဦးတိတိကျွန်တော်စီကိုတယ်လီဖုန်းဆက်သွယ်ပြီးတော့အထူးစကားအထူးကျေးဇူးစကားပြောကြတယ်အဲ့တော့အတူချုပ်ပြောရင်လွယ်တယ်စွမ်းတယ်အဲ့တော့ဘာလဲဆိုငါတိတ္တဘူးလေးတဘူးပေါ်မှာဖျောင်းနိုင်ငါးတိုင်းဆိုင်ညကြရင်ပြီးရင်ရေလေးလောင်ညကြရင်မီးထွန်းမနေ့ကျရင်ငါတိတ္တဘူးကိုဖောက်ပေါင်မုံငါးချက်ပေါ်လောင်အဲ့တိုင်းမျက်စောဖျားခြင်းကိုအာယုံဆုံးကတ်ညနေဆောင်ရင်ငါတိတ္တရောပေါင်မုံညောဆုံးခွေးကျွေးအဲ့ဒီနေရာလို့ရင်ငွေထူးဝင်တယ်ပေါ့နော်အခုဒီနေ့ကတော့ငွေတွေလက်လွန်နေခေါ်တဲ့နေရာအလွန်စွမ်းတယ်ငွေမဝင်ပဲလက်ပိတ်နေခေါ်တဲ့ရာကျွန်တော်ကတော့လွယ်လွယ်ကူကူပြောရင်တော့ငွေခေါ်လက်ခေါ်ရရာအစီရင်ဆိုတာလေးပါရှေ့မှာလဲကျွန်တော်ကိုဗစ်စဖြစ်ကသာအချိန်မှာလဲအဲ့ရရာနီးလေးအကြောင်းကိုပြောပြသေးတယ်ကျွန်တော်ကတော့ဘလောက်တောင်မှထွန်းတာလဲဆိုရင်ကျွန်တော်ခေါင်းလောင်းလေးကိုကြည့်တော့ဖျောင်းချိုးတွေအဲ့လောက်ကိုတက်တယ်တနေ့ကနှစ်ကြိမ်သုံးကြိမ်ကိုထွန်းတာနော်နှစ်ကြိမ်သုံးကြိမ်ထွန်းတာအဲ့ထွန်းနီးလေးကိုကျွန်တော်ပြန်ပြောပြမယ်နော်အရန်ကိုစွမ်းတယ်ကျွန်တော်ကိုတွေ့ဘူးလို့နော်ဒါကျွန်တော်မိတ်ဆွေတော်တော်များများလဲကိုတွေ့ပါအရန်စွမ်းတယ်ဘာလေးလို့လဲဆိုတော့နံပါတ်1ခြေခေါင်းလောင်းလေးတစ်လုံးလုံမယ်ဒါကျွန်တော်အခုအသစ်သုံးတော့ဘူးလို့အသစ်ကလေးမှားလိုက်တာခြေခေါင်းလောင်းလေးတစ်လုံးလုံမယ်နံပါတ်2ပုဂံများလေးတစ်ချက်လုံမယ်ပုဂံများလေးတစ်ချက်လုံမယ်ပုဂံများတေးလားကြီးလားအဆင်ပြေတဲ့ပုဂံများအဲ့ဒီပုဂံများလေးထဲမှာခြေခေါင်းလောင်းလေးကိုတည်ရမယ်ခြေခေါင်းလောင်းလေးတည်ရမယ်နော်တည်ပြီးရင်အဲ့ဒီခြေခေါင်းလောင်းလေးပေါ်မှာဖျောင်းနိုင်ဆိုက်ရမယ်ဖျောင်းနိုင်အစိမ်းအောင်လေးရရင်ပိုကောင်းတယ်အစိမ်းအောင်မရဘူးဆိုတော့အဖျောင်းဆိုက်ပေါ့နော်ကျွန်တော်ကတော့ဒီမှာအစိမ်းအောင်လေးဆိုက်တယ်အဲ့တော့နံပါတ်1ကျွေးပကံထဲမှာခြေခေါင်းလောင်းလေးတည်ပါခြေခေါင်းလောင်းပေါ်မှာအစိမ်းအောင်ဖျောင်းနိုင်လေးဆိုက်ပါကျွန်တော်မိတ်ဆွေများဒီလိုပုံလေးဖြစ်သွားပြီเนาะကျွေးပကံလေးထဲမှာခြေခေါင်းလောင်းလေးနဲ့ခေါင်းလောင်းပေါ်မှာအစိမ်းအောင်ဖျောင်းနိုင်လေးစိုက်မယ်အဲ့လိုစိုက်ပြီးသွားရင်အဲ့ဒီခြေခေါင်းလောင်းကိုရေလောင်းမှာเนาะရေလောင်းတဲ့အချိန်မှာကိုကဆူတောင်းမှာဒါကျွန်တော်အလွယ်တကူရေဘူးလေးတစ်ခုလောက်လိုက်တာเนาะရေတန်းလေးအဲ့ဒါလေးကိုခုနခြေခေါင်းလောင်းလေးနဲ့ဖျောင်းနိုင်လေးပေါ်လောင်းမယ်ဘယ်ကလောင်းလောင်းရတယ်မီးစောင်မထိနေပေါ့เนาะမီးလောင်းမှာအဲ့လိုရေလောင်းချမယ်လောင်းမယ်ပကံများထဲမှာအနေတော်ဖြစ်သွားတဲ့အထိခေါင်းလောင်းလေးအောက်မှာရေရေရှိတဲ့အထိရေလောင်းမယ်အဲ့ဒီလောင်းတဲ့အခါမှာငွေတွေတိမ့်ချီဝင်လာပါစေဆိုတဲ့စကားလေးတစ်ခုနဲ့ပြောလောင်းပြောမယ့်စကားဘာမှထွေထူးမပြောနဲ့ရှည်ဝေးတယ်မပြောနဲ့ကျွေးရပါသေးတယ်မပြောနဲ့ဈေးရောက်မှာငွေတွေတိမ့်ချီဝင်လာပါစေငွေတွေတိမ့်ချီဝင်လာပါစေငွေတွေတိမ့်ချီဝင်လာပါစေအဲ့ဒီစကားကိုပြောပြီးအဲ့ဒါကိုရေလောင်းထည့်မယ်ရေလောင်းထည့်ပြီးသွားရင်ဒီဖျောင်းနိုင်လို့မီးထွန်းလိုက်မယ်အဲ့ဒီမီးထွန်းပြီးသွားရင်မီးထွန်းပြီးသွားလို့ရှိရင်မြတ်စွာဘုရားရှင်ကိုအရှင်မြတ်ဖုရားတပည့်တော်သည်ရေထဲကခေါင်းလောင်းပေါ်မှရေထဲကခေါင်းလောင်းပေါ်မှအလင်းဓာတ်ကိုယူသေးစွာလှူဒန်းပါသည်ဖုရားဆိုပြီးတော့အဲ့ဒီလှူပါမယ်အဲ့လိုလှူပြီးသွားလို့မြတ်စွာဘုရားရှင်ကလှူပြီးသွားတယ်အဲ့ဒီရေထဲကခေါင်းလောင်းမီးထွန်းလာတယ်နော်မီးရှိတဲ့ရေရှိတယ်အဲ့ဒီမီးနဲ့ရေနဲ့ကြားထဲကခေါင်းလောင်းလို့ယူပြီးတော့လှုပ်အောင်အဲ့လိုလှုပ်မှာအောက်မှာခေါင်းလောင်းလေးရှိတယ်ဖျားမှာလှုပ်လှုပ်မှာအဲ့လိုလှုပ်တဲ့အချိန်မှာလည်းဘာမှစုမတောင်းနဲ့ငွေတွေသိမ့်ချီဝင်လာပါသေးပဲစုတောင်းငွေတွေသိမ့်ချီဝင်လာပါစေငွေတွေသိမ့်ချီဝင်လာပါစေနော်အဲ့ဒါစုတောင်းမယ်အဲ့ဒီအတိုင်းလေးလှုပ်အောင်လှုပ်ပြင်ရေထဲပြန်ထည့်ထားမယ်တညာလုံးအဲ့မီးလေးငိမ့်သွားရင်ဖျောင်းနိုင်ရေထဲမှာဖျောင်းနိုင်လေးရှိနေတယ်မယ်မနေ့ကျရင်အဲ့ဒီစွန့်ပလိုက်မနေ့ကျရင်တခါအဲ့ရေထဲကျွန်တော်ပြောတဲ့ခုနအစီအစဉ်တိုင်းရေလောင်းပြီးမီးထွန်းအဲ့လိုမိထွေးမလက်ကြတခါလှုပ်ငွေတွေသိမ့်ချီဝင်လာပါလေနော်ငွေတွေသိမ့်ချီဝင်လာပါစေငွေတွေသိမ့်ချီဝင်လာပါစေဆူတောင်းတာနှစ်ခါဆူတောင်းရတယ်နံပါတ်1ဆူတောင်းတဲ့အခါတော့ရေလောင်းတဲ့အခါမှာဆူတောင်းတယ်နံပါတ်2ဆူတောင်းတဲ့အခါတော့ခေါင်းလောင်းလှုပ်တဲ့အခါမှာဆူတောင်းတယ်နော်အကြာကြီးလည်းမလှုပ်နိုင်ဘူးပေါ့အရင်ကလူတွေကခေါင်းလောင်းတစ်လှုပ်လုံးနဲ့ဒီလူဘာဖြစ်သွားလဲမသိဘူးဖြစ်နေမယ်နော်ဖြည်းဖြည်းနည်းနည်းလေးလှုပ်လိုက်ရင်ရပြီအဲ့လိုလှုပ်ကြည့်လိုက်ပါကျွန်တော်ကိုယ်တွေ့ဟိုကြောဝါပြီးပြောတာမဟုတ်ပါဘူးဒီငန်းလည်းလုံးဝနားထားတယ်
Pinangai lama nak hari, jangan tuh tuh alu alu kau macam siapa mau. Wengwe soal mewajibnya nanti we. Alu mula je ni lima. Ah, pinangai jenuh belum mulu, no, pergi jali mulu surat. Lelal panen pada deh, lanyau ni deh buat lah. Biar orang wili di kulit he yau lah deh, no. Ayo, kau kau ni kau tuh ni, ayo kau mesu ni lebih biar deh. Kalau lu dah lu wengwe ni lu time. Jemi asal ni tak kubi abis lewat ni. Jine mina tak kubi abis lewat apa, no? Lewat apa? Alas ni alon tu lewo. So biar alih lewat. Alon tu jalan. Jono alih aku. Alih kalau ni ni lakukan sesuatu. Jono di page ma. Oh, yang siapa ma? Terjadi. Ngalah bayi no. Tengah jaga ni sama. Jono alih salur lojeng. Jono alih jauh jauh le, no? Mesti terom ni alih lokai bule. อ่ะจู่ๆไอ้อารมณ์เจ้าหน้ามาแต่ดีแต่ทั่วทั้งสี่เลยเจ้าหน้ากูนั่นแหละทุ่งจ้าเลยอ่ะเจ้าหน้าไม่สวยมั้ยไอ้เนี่ยไอ้เนี่ยมาข้างล่างนี่เลยเรื่องกูสี่เลยไอ้ก็ยังไม่ชิวสวยกูเชื่อเราเปล่าพี่อาเจริญเนาะในบ้านกูเนี่ยไปน่าสนเนี่ยเชื่อเลยแต่เมื่อนี้จะส่งเชื่อจีเจ้ากูนั่นเลยสิมาสี่เลยเจ้ากูนั่นเลยสิมาไอ้ข้างล่างนี่โอ้ไว้พี่อ่ะเรื่องยีเนี่ยเรื่องจีเนาะที่เส้นยังพี่อ่ะนั่นเลยสวย
ပြောင်းနိုင်ဆိုင်တွေမှာဝယ်လို့ရတယ်เนาะဈေးကြီးကြီးပြောင်းနိုင်မဟုတ်ဘူးတထုပ်ကို၄၀၀ပဲရှိတယ်အဲ့ဒါဝယ်လို့ရတယ်အဲ့ဈေးခေါင်းလောင်းလေးရေပကံများရေပြောင်းနိုင်ဆိုင်လေးရေရေရှိရင်အဲ့ဒါလက်ခေါင်လေးလို့ရပြီအဲ့ဒီလို့ကြီးမနေ့တစ်ချိန်လှုပ်ညတစ်ချိန်လှုပ်သူကတော့အရန်ထူးကြတဲ့နမိတ်ကတော့၆ရက်မြောက်တဲ့နေ့မှာတည်တယ်စလုပ်တဲ့နေ့နဲ့မနေ့တစ်ချိန်ညချိန်မနေ
ကျွန်တော်ကမိယာယာပြောရင်တော့ခေါင်းလောင်းဆိုတာเนาะနှစ်လေးငွေလာလက်ခေါငွေလာခေါင်းလောင်းအဲအဲကြောင့်ဘီလင်းစပွဲဒီမှာဆိုကလပ်ပေါ်မှာခေါင်းလောင်းတွေမိလှုပ်တယ်ဒါဆရာသခင်လေးအားလုံးကအဘမေးသိန်းကားလို့เนาะဆရာဇေယျနီတို့ဆိုရင်အထူးတာပြောပြတဲ့အဲခံမိရပဲခေါင်းလောင်းမှာခံမိရတတ်ရှိရခေါင်းလောင်းလှုပ်တာနဲ့ငွေခေါ်တယ်လက်ခေါ်တယ်လာတယ်အဲ့တော့ရေထဲမှာခေါင်းလောင်းလေးပေါ်တယ်ဆို
ကျွန်တော်ကလည်းမှလှုပ်ခဲ့ခါမှာတကယ်ငွေဝင်တယ်စမ်းကြည့်စမ်းပါဗျာကိုတို့အတွက်တော့နင်းနာစရာဆုံးဆုံးစရာမရှိပါဘူးဒါပေမဲ့ကျွန်တော်ကကိုတို့တကယ်ထူးခြားဖြစ်လို့ဒီနေ့ညတော့တီးပြီးတဲ့သူတွေအတွက်လည်းပြန်သတိရအောင်တော့မတီးသေးတဲ့သူတွေအတွက်လည်းတော့အထူးဒါလေးဆောင်ရွက်နိုင်အောင်ဆိုပြီးတော့ကျွန်တော်ဒီနေ့ညကျေရီယာလက်ဆောင်ဖြစ်တော့ငွေခေါ်လက်ခေါ်ခေါင်းလောင်းလုပ်တဲ့အစီ
ုမြတ်တာပို့တာပါတယ်နော်